မင်္ဂလာပါဒီကနေ့တော့ chapter 13 modern physics ကဒုတိယမြောက်သင်္ကန်းစာဖြစ်တဲ့ lesson 2ကိုသွားမှာဖြစ်ပါတယ်အဲ့တော့ဒီ lesson 2အပိုင်းမှာပထမဆုံး Bohr's ရဲ့ atom ပုံစံ Bohr's atomic model ပြီးရင်တော့ဒီ Bohr's ရဲ့ assumption ဘိုးရဲ့ယူဆချက်များအဲ့ဒါပြီးရင် energy levels of hydrogen atom hydrogen atom ဤစွမ်းအင်အဆင့်များအဲ့ဒါပြီးရင်သူတို့နဲ့သက်ဆိုင်တဲ့သင်ရုပ်စာအုပ်မှာပါတဲ့လေ့ကျင့်ခန်းများ exercise သူတို့ကိုသွားမှာဖြစ်ပါတယ်အဲ့တော့အခုပထမဦးဆုံးခေါင်းစဉ်အနေနဲ့ဘိုးရဲ့ atom ပုံစံကိုသွားမှာဖြစ်ပါတယ်အဲ့ဘိုးရဲ့ atomic model မှာဘိုးက atom နဲ့ပတ်သက်ပြီးသူပြောခဲ့တာလေးက in this model who accepted the positive center co nucleus ဒီ model မှာဘိုးဟာ nucleus လို့ခေါ်တဲ့အပေါင်းရဲ့စစ်ဆောင်တဲ့ဥတိုင်းလေးအလဲမှာရှိတဲ့ center co လေးလက်ခံခဲ့ပါလေ။အဲ့ဒါကဘယ်သူကလုပ်ခဲ့တာလို့ဆိုရင်ရှေ့မှာရှိတဲ့ Rutherford ကပြောခဲ့တဲ့အချက်ပါ။အဲ့ဒါပြီးတော့မှဒီရှေ့ရ model ကဒီ nucleus ဆိုတဲ့အယူအဆကိုလက်ခံခဲ့ပြီးတော့ and supposed electrons are moving around the nucleus in a circular orbits with the following assumption. တော့ဘိုးကဘာကိုအဆိုပြုခဲ့သလဲဆိုလို့ရှိရင် electron များသည် nucleus ကိုသဝိုင်းပုံပတ်လမ်းနဲ့အောက်ဖော်ပြပါassumptions ပြန်ယူဆချက်များအတိုင်းလက်ပတ်လေး moving around ရွှေရှားလေးရှိတယ်လို့သူကအဆိုပြုခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာအပိုင်းနှစ်ပိုင်းကဘိုးက accept လုပ်တဲ့အပိုင်းသူကရှေ့က Rutherford ပြောတဲ့ nucleus ဆိုတာကိုလက်ခံခဲ့ပါတယ်ပြီးတော့သူကအဆိုပြုတာသူပြောခဲ့တဲ့အချက်ကတော့ electron တွေဟာဒီ nucleus ကိုသက်ဝိုင်းပုံပတ်လမ်းများအတိုင်းသူ့ရဲ့ assumption လို့ပြောတဲ့ယူဆချက်များအတိုင်းကန့်သက်ပြီးတော့ moving aroundရွေးရှားနေတယ်ပတ်နေတယ်လို့ပြောခဲ့တာဖြစ်ပါတယ်အဲ့တော့ဒီမှာဒါလေးကရှေ့မှာပြောခဲ့တဲ့ Rutherford ရဲ့ atom ကခလေကောင်က nucleus လေးပဲဖြစ်ပါတယ်အဲ့တော့အဲ့ဒီ nucleus လေးမှာသူကဘိုးကသူခွင့်ပြုထားတဲ့ပတ်လမ်းတွေရှိပါတယ်သူရဲ့ကန့်သက်ထားတဲ့ပတ်လမ်းတွေအဘေးကဖြူအောင်တွေကဒါ orbit သဝိုင်းပုံပတ်လမ်းတွေဖြစ်ပါတယ်အဲ့ဒီမှာသူကဘာတွေရှိမလို့ဆိုလို့ရှိရင် electron တွေရှိပါအဲ့တော့ဒီ electron တွေကဒီသဝိုင်းပုံပတ်လမ်းတွေတိုင်းပတ်ဒီ nucleus ကိုဘို့ပြီးတော့ပတ်နေတဲ့အခါမှာသူကကန့်သက်ချက် assumption တွေရှိပါတယ်အဲသူဘာကိုဘိုးက assumption လုပ်ခဲ့တယ်လဲဆိုလို့ရှိရင်ဒီပတ်လမ်းထဲမှာရှိတဲ့ electron လေးတွေကသူရဲ့ခွင့်ပြုထားတဲ့ပတ်လမ်းမှာအခုလို debit b debit သူကပတ်နေတဲ့အချိန်မှာတော့သူစီစွမ်းရင်အပြောင်းလဲမရှိဘဲနဲ့ပတ်လမ်းထဲမှာပတ်နေမှာဖြစ်ပါတယ်ဒါလေးကို the electron which are moving around the nucleus should be restricted to allowed orbits ဒီ electron များဟာဒီ nucleus ကိုပတ်တဲ့အခါမှာ should be နော် restricted ကန့်သက်ထားတဲ့ to allow orbit ခွင့်ပြုပတ်လမ်းထဲမှာပဲရှိရမှာတခြားပတ်ချင်တဲ့နေရာကပတ်လို့မရပါဘူးဒီ restricted allowed orbit ဒီမှာပဲသူကပတ်နေရမှာဖြစ်ပါတယ်ဒီနေရာမှာ allowed orbit ခွင့်ပြုတဲ့ပတ်လမ်းဆိုတာဘယ်လိုပတ်လမ်းမျိုးလဲအဲ့တော့ဒီပတ်လမ်းတွေဟာသူတို့ဘိုးကပြောခဲ့တဲ့ဒီ allowed orbit တွေဟာဒီပတ်လမ်းမှာရှိတဲ့ electron တွေကသူ oscillate လုပ်တဲ့အခါမှာသူမှာလိုင်းပုံစံရှိပါအဲ့တော့ဒီလိုင်းပုံစံလေးမှာရှိတဲ့လိုင်းလျားရဲ့အစနဲ့ဒီပလန်းကကိန်းပြေကနံပြတ်အမှာဖြစ်ပါအဲ့တော့ဒီပုံမှာဖော်ပြထားတဲ့ဘယ်ဘက်ကပုံမှာဆိုတော့ခွင့်ပြုပလန်းမှာသူ့မှာ n လို့ပြောတဲ့လိုင်းအရေအတွက်ပေါင်း6လိုင်းရှိမှာဖြစ်ပါအဲ့တော့အဲ့လိုမျိုးပဲနဲ့ဒီ electron ရဲ့ oscillation မှာရှိတဲ့ wave ကပလန်းနဲ့ကိန်းပြေအစမကိုက်ဘူးဆိုတော့အဲ့ဒီပလန်းမျိုးမှာ electron မရှိနိုင်ပါဘူးညာဘက်ကပုံကိုကြည့် not allowed ခွင့်မပြုတဲ့ပလန်းမှာအဲ့ဒီမှာသွားကြည့်မယ်ဆိုရင်ဒီ electron လေးကဒီ planet နဲ့မှာတပတ်ပြည့်ဖို့အတွက်သူ့ရဲ့ line အရေအတွက်ပေါင်းက 5.643 ဖြစ်လာကိုတွေ့ရပါမယ်ဒါကိန်းပြေကနံမဟုတ်ပါဘူးအဲ့တော့ဒီလိုကိန်းပြေကနံရတဲ့ဟာကူက allowed orbit လို့ပြောတာဖြစ်ပါတယ်ဒါလေးကဘိုးကဖော်ပြခဲ့တဲ့ခွင့်ပြု balance ဆိုတာလေးကိုသိစီဖို့အတွက်ဖော်ပြတာဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးရင်သူနောက်ထပ်ဆိုပြချက်တစ်ခုက if an electron is moving in a certain orbit electron တစ်လုံးကပလန်းတစ်ခုမှာဒီ allowed orbit ထဲကနေရှိတဲ့ဒီ certain orbit ပလန်းတစ်ခုမှာပတ်နေမယ်ဆိုရင်တော့ it does not absorb radiate energy သူကစွန့်ရင်ဟို absorb လုပ်ခြင်းမရှိဘူးလို့ပြောတာဖြစ်ပါတယ်ဒီနေ့ပြောရင်သူကစွန့်ရင်အတိုးအယော့မရှိဘူးသူက equilibrium မှာရှိနေတယ်ဆိုတဲ့သဘောကိုပြောတာဖြစ်ပါတယ်အဲ့တော့တကယ်၍များသူကပလန်းတစ်ခုကနေတစ်ခုပြောင်းသွားမယ်ဆိုရင်တော့ဒီစွန့်ရင်ကပြောင်းလဲသွားမှာဖြစ်ပါတယ်ဒါကြောင့် it may absorb or radiate energywhen it is jumped from one orbit to another it may absorb or radiate energy so electron ကိုပြောတာဖြစ်ပါတယ် electron လေးကဒီ energy ကိုသူက radiate or absorb ဆိုရင်သူကစွန့်ယူလိုက်တာပါစွန့်ရင်တိုး
ဖြစ်ပါတယ်ဆိုရင်ကထုတ်လွှတ်လျက်ဖြစ်ပါတယ်စွမ်းရင်ကထုတ်လွှတ်လျက်ရောနေပုံမှာဖြစ်ပါတယ် one it is tempting one of it to another ဒီပလန်တစ်ခုမှာအခြားတစ်ခုဆိုကူးပြောင်းတဲ့အချိန်မှာခုံကူးတဲ့အချိန်မှာပဲသူကစွမ်းရင်အပြောင်းလဲဖြစ်မှာဖြစ်ပါတယ်အဲ့တော့ပုံလေးကိုကြည့်မယ်ဆိုရင်ဒီမှာရှိတဲ့ electron လေး lower orbit ကနေ higher orbit ကိုအပြင်ဘက်ပလန်ကိုရွှေ့ပြီးဂျမ်ကူးပြောင်းသွားတာဖြစ်ပါ အဲ့လိုကူးပြောင်းသွားမယ်ဆိုရင်တော့ဒီအီလက်ထရွန်လေးကသူ့မှာရှိတဲ့စွမ်းအင်ကိုသူကဟိုက်ယာအင်နာဂျီကိုသွားတော့ကြောင့်အဘ်ဆော့လုတ်မှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာစွမ်းအင်တိုးလာမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ပြင်ဘက်ပလန်ကနေအတွင်းဘက်ပလန်ကိုဒါကဂျမ်လုတ်တဲ့အချိန်မှာဒီအချိန်မှာလဲစွမ်းအင်ပြောင်းမှာဖြစ်ပါတယ်အဲ့တော့အပြင်ဘက်ပလန်သူ energy မြင့်တဲ့ပလန်ကနေ energy နှိမ့်တဲ့ပလန်ကိုအခုလိုကူးပြောင်းသွားတဲ့အချိန်မှာလဲသူကစွမ်းအင်ကိုပိုရှန်တဲ့ကောင်းတွေကိုအပြင်ကိုရေဒီယိတ်လုပ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့တော့ဘိုးရဲ့အစံချက်မှာအဓိကချက်ကတော့သူကနှစ်ချက်ပဲရှိပါတယ် electron တွေဟာပတ်ချင်တိုင်းပတ်လို့ပတ်တယ်လို့ပြောဆိုလဲပတ်ချင်တိုင်းပတ်လို့မရပါဘူးသူတို့ကဖွင့်ပြူထားတဲ့ပလန်တွေမှာပဲကန့်သက်ပြီးပတ်နေရမှာဖြစ်ပါတယ် electron one orbit to another အဲ့လိုပြောမယ်ဆိုရင်တော့စွမ်းရင်အပြောင်းလဲရှိလာမှာဖြစ်ပါတယ်အဲ့တော့စွမ်းရင်ပြောင်းလဲတာကနှိမ့်တဲ့ပလန်ကနေမြင့်တဲ့ပလန်နီးပြောရင်အတွင်းဘက်ပလန်ကနေအပြင်ဘက်ပလန်ကိုကူးပြောင်းတဲ့အချိန်မှာစွမ်းအင်ကိုသူကအဘ်ဆော့လုတ်ပြီးတိုးလာမှာဖြစ်ပါတယ်အဲ့တော့အပြင်ဘက်ပလန်ကနေအတွင်းပလန်ကိုကူးပြောင်းတဲ့အချိန်မှာတော့သူတို့ကစွမ်းရင်ကိုထုတ်လွှတ်ပြီးတော့ရေဒီယ
the atom yao hydrogen like atom lu kho ba le u ma pyaw me so yin do hydrogen bi yin helium ma so so helium ga tu ye shell de ma outer force ma na lo shi de de chang su ba gung tat ti ma tu ba bu periodic table ma twa ji ne ne ya ma tu la bu tu ya ma phit ba de a lo de ke lut sa tu wa atom ga lithium phit khe me so yin lithium ga tu ye essential electric structure si 1s2 2s1 ဖြစ်ပါတယ်အော်တာမိုဆယ်မှာတလုံးပဲရှိပါတယ်သူရဲ့ကုန်သတ်တည်စီအဲ့ဟိုက်ဒရိုဂျင်အက်တမ်တွေရဲ့ဟိုက်ဒရိုဂျင်နဲ့တူတဲ့အတွက်ကြောင့်လီသီယမ်ဒီဟိုက်ဒရိုဂျင်လက်အက်တမ်ဒီလိုခေါ်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဟိုက်ဒရိုဂျင်လက်အက်တမ်လို့ပြောတဲ့အော်တာမိုဆယ်မှာအီလက်ထရွန်တလုံးနဲ့ရှိသောဓာတ်ဆင်များကိုလည်းပဲဓာတ်ဆင်တို့ရဲ့အက်တမ်များမှာရှိတဲ့ level များကိုတွက်ချက်ရမှာလဲဘိုးရဲ့ atomic model ကကိုက်ညီမှုရှိတယ်လို့ဆိုတာဖြစ်ပါတယ်အဲ့တော့တကယ်တမ်းကတော့အတမ်မော်ရယ်တွေကအကြောင်းသားလို့အတမ်းမြင်လာရင်နောက်ထပ်မော်ရယ်တွေအများကြီးကျန်ပါလိမ့်တယ်အဲ့တော့ဒီအခြေခံပညာအဆင့်မှာကတော့ဒီသင်တဲ့ model 3ခုထဲမှာသမ်ဆင်ရဲ့ atomic model ရှိတယ် Rutherford atomic model ရှိတယ်အခုလက်ရှိသင်နေတဲ့ဘိုးရဲ့ atomic model ဒီ3ခုထဲမှာဘိုးမော်ရယ်ဟာအမှန်ကန်ဆုံးအဖြစ်လက်ခံထားတာဖြစ်ပါတယ်အဲ့တော့ဒါပြီးလို့ရှိရင်ဒီမှာသင်ရုပ်စာအုပ်ကပါလာကဘာပါသေးလို့ဆိုရင်ဘိုးကသူကသူ့ရဲ့ assumption တွေကိုအသုံးပြုပုံစံလေးတစ်ခု formula လေးတစ်ခုကိုသူရခဲ့တယ် using his assumption both of the formula ဒါကိုသုံးရခဲ့တယ်ပြောပါတယ်အဲ့ဒီ formula ကတစ်ဆင့်သူက hydrogen atom ရဲ့ energy levels တွေကိုထွက်တဲ့အခါမှာသူကလက်တွေ့နဲ့ကိုက်ညီမှုရှိခဲ့တယ်ပြောပါအဲ့ဒီ check လေးကိုသင်ရစာအုပ်ကဒီ hydrogen atom မှာရှိတဲ့ energy levels တွေကိုတွက်ဖို့အတွက်ပြထားတာရှိပါတယ်အဲ့တော့အဲ့ဒါလေးကိုဆက်သွားမယ်ဆိုရင်တော့အဲ့တော့ဒါ hydrogen atom လေးတစ်လုံးအကြောင်းကိုစစဉ်းစားပါမယ်hydrogen atom လို့ပြောတဲ့ hydrogen က 1H1 ဖြစ်ပါတယ်သူမှာ nucleus ထဲမှာ proton တစ်လုံးနဲ့ပဲရှိပြီးတော့ပြင်မဲ့ပတ်လမ်းမှာတော့ electron တစ်လုံးကပတ်နေမှာဖြစ်ပါတယ်ဒါဟာဘိုးရဲ့ model အရအလေကောင်က nucleus ထဲမှာ proton တစ်လုံးရှိပါမယ်ပြီးလို့ရှိရင် electron လေးကသူ့ရဲ့ခွင့်ပြုထားတဲ့ပတ်လမ်းမှာအခုလိုတစ်ပတ်ပြီးတစ်ပတ်ပတ်နေတဲ့ဟာကိုပြောတာဖြစ်ပါတယ်အဲ့တော့ဒါလေးကိုသူကဒီမှာရှိတဲ့ electron လေးကပတ်လမ်းမှာပတ်နေရင်လည်းသူက oscillate ဖြစ်ပြီးတော့တုန်ခါနေတဲ့အခါမှာသူမှာခွင့်ပြုပတ်လမ်းဆိုတာဒီအခုဒီပုံနမူနာပြထားတဲ့ပုံလေးကိုကြည့်မယ်ဆိုရင်ဒီ orbit တစ်ခုပတ်လမ်းတစ်ခုကိုတပတ်ပြေသွားအောင်ဒီလိုနှိပတ်တဲ့ခါမှာဒီမှာ line လေးတွေကိုကြည့်ပါမယ်ပြော wave pattern 1 wave pattern 2လို့ဖော်ပြထားပါတယ်အဲ့တော့ဒီ wave pattern တစ်ခုကြိုက်ရ wave pattern တစ်ခုကိုကြည့်ပြီးတော့သူ့ရဲ့ line အရေအတွက်ကိုရည်ကြည့်လို့ရှိရင်ဒီမှာ၄ခုရှိတာတွေ့ပါဒါ allowed orbit ခွင့်ပြုပတ်လမ်းမှာပတ်နေတဲ့ပုံမှာအဲ့တော့ဒါလေးကို the Bose theory sees and at the left both theory ya so in be back bow ma as a point mass occupying certain energy levels da ga bow model ya bow ma da ba mai ai bow mo wave mechanics ne sin sa me line lu sin sa me so yin a lo ba phit lu line lu sin sa lu ya da le da wave particle duality na khu shi de so da go chapter 5 de ya chong ga mya o tin ga bi phit ba de a lo wave mechanics sees an electron as a wave washing back and forth in the atom in certain patterns only အဲ့တော့ wave mechanics ရပြောမယ်ဆိုရင်လည်းဒီ wave တွေဟာသူတို့ကဒီ electron လေးရဲ့ oscillate လုပ်နေတဲ့ wave တွေဟာသူတို့ကသူ့ pattern နဲ့သူကန့်သတ်ထားတဲ့ pattern တွေရှိဟိုမှာတော့လည်း allow orbit ဒီမှာလည်းပဲသူက certain pattern only ပါအဲ့တော့သူ့ pattern ဒီဒီကောင်ကိုကြည့်တဲ့အခါမှာဒီ orbit တစ်ခုမှာလှိုင်းရအရေးအတွက်ဒီဂိမ်းပြေခဏနဲ့ပြတ်တယ်ပုံစံဖြစ်ရပါမယ် the wave patterns and energy levels areCorrespond exactly ဒါကြောင့်မလို့ဒီ line ပုံစံလေးစီ stretch ူမဲ့ energy level တွေနဲ့သူကလုံးဝကိုဆက်ဆက်နေတိကျစွာဆက်ဆက်နေတာတွေ့ရမှာဖြစ်ပါတယ်အခုသူ့ကိုတွက်ဖို့အတွက် electron လေးတစ်လုံးဟာအဲ့တော့ဒီပတ်လမ်းမှာပတ်နေတဲ့ရှိတဲ့ energy ကိုတွက်ဖို့အတွက်ပုံကနေ r ဆိုတာက Bohr orbital radius ပါသူစီခလဲကောင်ဒီအတန်ရဲ့အလဲကောင်ကနေပြီးတော့ဒီ orbit ထိသူကအချင်းဝက်မြင်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီပတ်တဲ့ပလန်ကရှေ့မှာပြောခဲ့ပါတယ် in the circular orbit သဝိုင်းပုံစံပလန်လို့ပြောတဲ့အတွက်ဒီအဲ့ဒီပလန်လေးရဲ့ radius အချင်းဝက်လို့ထားပါမယ်အဲ့တော့ lambda ကတော့ wavelength associated with the electron of mass m ပတ်နေတဲ့ electron လေးဓာတ်ထု m ရှိတဲ့ electron လေးမှာရှိနေတဲ့ line layer ဖြစ်ပါတယ်အဲ့တော့ဒါ line အတွင်းနဲ့စဉ်းစားတာဖြစ်ပါအဲ့ဒါပြီးရင် atom မိုးတွေကတော့1 2 3စသဖြင့်ဒါကတော့ allowed orbit မှာရှိတဲ့ကိန်းပြေကဏ္ဍနဲ့ပြတ်တဲ့တန်ဖိုးများဖြစ်ပါမယ်အဲ့တော့for an electron moving in a certain orbit electron တစ်လုံးဟာသူကပတ်လမ်းတစ်ခုထဲမှာပတ်နေမယ်ဆိုပေမဲ့ကဘိုးရဲ့ assumption အရအဲ့ဒီအချိန်မှာပတ်နေတဲ့ခါမှာဆိုရင်ပ
beyond legend, Mashiva, does not absorb or radiate energy. Dilo pyoke ba. Da chang tu wa equilibrium mya che ma chi ni de lo yu sa ma phit ba le. A lo chi de twet jaw di electron ma phit paw ni de force na khu. Prathama force ka centrifugal force lo kho de baho so u di de force fc ne yee ba me. Naw ta khu wa ro di electron wo wo tet yauk ni de coulomb force ba. Ba phit lo tet yauk da le so electron ga charge chi ba le negative charge particle ba. A lo a la pi lo shin ဒီအလဲကောင်းမှာရှိတဲ့ proton ကလည်းပဲ charge particle ပါပဲ။ဒါကြောင့်အဲ့ဒီမှာ coulomb force ရှိပါမယ်။အဲ့တော့ဒီဟာလေးကပတ်လန်းထဲမှာရွေးဒီပတ်လန်းအတိုင်းပဲသူကဆက်ပတ်နေလို့ဆိုရင်သူက certain force 0ဖြစ်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီ force တစ်ခုစီပမာဏချင်းတူပြီးလာရပါချင်းဆက်ကျင်တဲ့အတွက်ကြောင့် centrifugal force fc is equal to coulomb force fe လို့ရေးမှာဖြစ်ပါတယ်။ဒီနေရာမှာဘ ਹੁ ချီတဲ့ဘ ਹੁ သုဥတည်တဲ့ force သူ့ကိုတွက်ယူတဲ့အခါမှာသူက fc is equal to mb square divided by r ဆိုတဲ့ပုံစံကြီးနဲ့တွဲရမှာဖြစ်ပါတယ်အဲ့တော့ဒီပုံစံကြီးဟာကျောင်းသားတို့ရဲ့သင်ရိုးမှာဒီဘ ਹੁ ဥတည်တဲ့ r ကိုတွဲချက်ချင်းမပါတဲ့အတွက်ကြောင့်မို့လို့သူကအသစ်ဆန်းဖြစ်ပါလိမ့်မယ်အဲ့တော့ဒါကိုဟိုတွက်မယ်ဆိုရင်တော့အများကြီးပြန်သင်ရအောင်မှာဖြစ်ပါတယ်အဲ့တော့ text မှာလည်းဒီတိုင်းလေးပဲပါတယ်ဒီတိုင်းလေးပဲမှတ်ထားစေချင်ပါနောက်တစ်ခုကတော့ coulomb force ပေါ့ coulomb force ကတော့ကျောင်းသားများသင်ပြီးသားပါသူ့ကို electrical force ဖြစ်လို့ fe နဲ့ရေးပါမယ်ဒီဟာရှေ့မှာ coulomb loss ကပြောတဲ့အတိုင်း k q1 q2 divided by r square ပဲဖြစ်ပါသို့တော်လည်းပဲသူဒီမှာရှိတဲ့ k ရဲ့ unit ကသူ kilogram meter per ဒီမှာရှိတဲ့ force f ရဲ့ unit က kilogram meter per second square newton နဲ့ပြလာဖြစ်ပါအဲ့ဒီကောင်ကိုတကယ်လို့သာ unit ပြောင်းမယ်ဆိုရင်အဲ့တော့သူက k တန်မိုးက1ဖြစ်သွားမှာပါအဲ့တော့အဲ့ဒီအချိန်မှာ q1 ကတော့ charge of electron q2 က charge of proton တူတူပါပဲ e ပဲဖြစ်ပါတယ်အဲ့ဒီကောင်တွေကိုသူက es unit လို့ခေါ်တယ် electrostatic unit လျှက်စစ်ငြိမ် unit ကိုသုံးလိုက်တဲ့အခါမှာ k တန်ဖိုး1ဖြစ်ပါလေဒါလေးကိုလည်းမှတ်ထားဖို့လိုပါတယ်အဲ့တော့ k တန်ဖိုး1ဖြစ်သွားတဲ့အခါမှာအဲ့တော့ q1 q2 နေရာမှာ e တန်ဖိုးတွေထည့်မယ်ဆိုရင် fe is equal to e square divided by r square ဆိုတဲ့တန်ဖိုးရပါလိမ့်မယ်ဒီလိုနှစ်ခုစီတူညီတယ်လို့ပြောတဲ့တော့ therefore mb square divided by r is equal to e square divided by r square ဆိုတာကိုရရှိလာမှာဖြစ်ပါတယ်။ဒါလေးကိုရလာရင်နှစ်ဖက်စလုံးကိုအကယ်၍မြန်သူက r square နဲ့မြှောက်လိုက်မယ်ဆိုရင် therefore mb square r is equal to e square ဆိုတဲ့ပုံစံလေးကိုရရှိလာမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီအချိန်မှာ both assume that angular momentum mbr could beI could take integral values. The mbr ကတော့ဒီ m ရဲ့ b ရဲ့ r ရဲ့မြောက်တဲ့သူက force မဟုတ်တော့ပါဘူး momentum ဖြစ်သွားပါပြီ။အဲတော့သူက could take integral values သူကဂိမ်းပြေခဏများပဲဖြစ်ရမယ်ပြောပါတယ်။ဘာဖြစ်လို့ဆိုတော့ along orbit မှာရှိတဲ့ကောင်းတွေကသူခွင့်ပြုတာကသူက integral term ဘို့ဂိမ်းပြေ term များဖြစ်ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီ therefore mbr is equal to nh bar ဒီနေရာမှာ h bar က Planck constant ပိုင်းh divided by ဒါမျိုးဖြစ်ပါလေအဲ့တော့သူ့ကို h bar Planck constant လို့ပဲမှတ်ထားပါမယ်ဒီပုံစံနည်းလေးရလဲပဲသင်ရိုးမှာရှေ့မှာသင်ကြားခြင်းမရှိတဲ့အတွက်ကြောင့်ဒါလေးကိုမှတ်မိဖို့လိုပါလေအဲ့တော့ angular momentum n ကတော့ရှေ့မှာပြောခဲ့တဲ့1 2 3ဆိုတဲ့ဂိမ်းပြေခဏများပဲဖြစ်ပါအဲ့တော့ပတ်လန်းပေါ်မှာမူတည်ပြီးတော့သူက n တမိုး1ဖြစ်မယ်2ဖြစ်မယ်3ဖြစ်မယ်ပြောင်းလဲနိုင်ပါလေအဲ့ဒီပတ်လန်းတွေက energy level တွေပဲဖြစ်ပါလေအဲ့ဒီဟာမှာတဆင့်အပေါ်မှာရှိတဲ့mbr mb square r ဆိုတာကြီးကိုတစ်ခုလုံးကို mbr နဲ့စားလိုက်မယ်ဆိုရင် mb square divided by r ညီများညီဟိုဘက်က e square ကိုသွားစားတဲ့အခါမှာအဲ့တော့ဘာရမလဲဆိုရင်သူက e square divided by nh bar mbr ရဲ့နေရာမှာ nh bar ကိုစားသွင်းတာဖြစ်ပါတယ်သူစီ velocity ဖြစ်ပါတယ်အဲ့တော့ဒီ velocity b ဟာဘာ velocity လဲဆို angular velocity ပဲဖြစ်ပါတယ်အဲ့တော့ဒီကမှတဆင့်ဘာကိုသုံးမလဲဆိုရင်ခုနရရှိခဲ့တဲ့ဒီ mbr ညီများချင်း nh bar ဒါဘိုးရဲ့ angular momentum formula ပါအဲ့ဒီကမှတဆင့် r is equal to nh bar divided by mb ဖြစ်ပါလိမ့်မယ် r ကိုတစ်ဖက်ထဲထားရတဲ့အခါမှာ mb ကိုရွှေ့လိုက်ရင်ရရှိလာတာဖြစ်ပါတယ်အဲ့သူ့ကိုရပြီဆိုတော့မှ b tan ဘိုးရှေ့မှာပြောခဲ့တာရှိပါတယ် b tan ဘိုးကရှေ့မှာပြောခဲ့တာက b is equal to ဆိုပြီးတော့ e square divided by nh bar ပါအဲ့တော့အဲ့ဒီမှာရှိတဲ့e square divided by nh bar ကိုအတိဒီပုံစံလေးက b နေရာမှာအစားသွင်းလိုက်တဲ့အခါမှာ nh bar the whole square divided by e square သူ့ကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒါကိုရရှိလာပြီဆိုတဲ့အခါကျတော့ total energy of the hydrogen atom total energy ဖြစ်လို့သူက ke
plus PE kinetic energy เนี่ยနောက်တစ်ခုက potential energy လို့ပေါင်းတာက total energy ပါဒါចောင်းသားများသိပြီးသားပါအဲ့ဒီနေရာမှာ KE ဆိုတာက half mv square ਆ သူသိပြီးသားပါဒီမှာရှိတဲ့ potential energy ကတော့အစ်စ်ဖြစ်လို့ကြည့်ရမှာဖြစ်ပါတယ်သူသိ minus e square divided by r ဒီမှာအဝါရောင်နဲ့ခွဲခြားပြီးတော့ပေါ်ပြထားတဲ့ပုံစံကြီးများဒီဘက်တွေသိထားဖို့လိုပါတယ်အဲ့ဒါပြီးရင်ပြန်စဉ်းစားရမှာကရှေ့မှာ b is equal to e square divided by nh bar လို့ပြောပါအဲ့လိုပြောတဲ့အတွက်ကြောင့်ဒီမှာသူ့ရဲ့ kinetic energy half mv square b square ရဲ့ဒီမှာပါတဲ့ b ရဲ့နေရာမှာ e square divided by nh bar သူ့ကိုအစားထိုးမယ်ဆိုရင်တော့ half m e to the power 4 divided by nh bar the whole square ဒါလေးကအစားသွင်းလိုက်တာဖြစ်ပါတယ် b ရဲ့နေရာမှာအစားသွင်းလိုက်တဲ့အခါမှာခုဒီကမိုးရမှာဖြစ်ပါတယ်ဒါက kinetic energy ပါပြီးရင် potential energy က minus e square divided by r လို့ပြောထားပါတယ်ဆိုတော့အပေါ်မှာတွက်ခဲ့တာကိုပြန်ကြည့်မယ်ဆိုရင် r is equal to nh bar divided by e square ဆိုတာရှိပါတယ်အဲ့တော့ဒီ r ရဲ့နေရာမှာသူ့ကိုအစားသွင်းရင်ဒါပြောင်းပြန်နေပြီးတော့မြောက်အောင်မှာဖြစ်ပါတယ်အဲ့လိုစားသွင်းလိုက်တဲ့အခါမှာ p is equal to minus me to the power 4 divided by nh bar square သူ့ကိုရရှိလာပြီဖြစ်ပါတယ်ဟောဒါရရင်စောစောကပြောတဲ့ total energy formula ကနေမှာသူ့မှာရှိတဲ့ pဒီ KE တွေ PE တွေနေရာကိုအစားသွင်းရင် E is equal to half m e to the power 4 divided by nh bar the whole square minus m e to the power 4 divided by nh bar the whole square သူ့ကိုရရှိလာမှာဖြစ်ပါတယ်။အဲ့တော့ဒါကိုရပြီဆိုတော့ဒီနှစ်ခုကိုနှုတ်လိုက်တဲ့အခါမှာဘာရသလဲဆိုရင်အဲ့တော့သူက minus half m e to the power 4 divided by nh bar square ကိုရရှိလာမှာဖြစ်ပါတယ်။အဲ့တော့ဒါကိုရပြီဆိုရင်ဒီထဲမှာဒီ hydrogen atom မှာပါတဲ့ electron ရဲ့ mass electron ရဲ့ charge နော် Planck constant ဖြစ်တဲ့ h bar ရဲ့တန်ဖိုးသူတို့ကိုအစားသွင်းပြီးတော့ရှင်းလိုက်မယ်ဆိုရင်သူ့အတွက် e is equal to minus 13.6 divided by n square ဆိုတာကိုရမှာဖြစ်ပါဒီ energy ဟာစောစောကပြောတဲ့ unit တွေပြောင်းထားပြီးတော့သူကရရှိမဲ့ unit ဒီ electron volt ဆိုတဲ့ unit နဲ့ပေါ်ပြမှာဖြစ်ပါတယ်ဒီနေရာမှာ eV က electron volt ကိုပြောတာဖြစ်ပါအဲ့တော့ဒီအလေးတွေတွက်ပြီးတဲ့အချိန်မှာတော့ဒီ electron volt ရဲ့ definition လေးကိုပြန်ပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ်အခုဒီ formula ဒီ volt တွက်ယူရရှိခဲ့သော formula ပဲဖြစ်ပါတယ်အဲ့တော့အရှိမပြောခဲ့ပါတယ် using his assumption volt obtained a formula ရအဲ့ဒီ formula လေးထဲမှာသူကဒီ formula ကိုအသုံးပြုပြီးတော့ energy တန်ဖိုးတွေကိုတွက်တဲ့အခါမှာလက်တွေ့နဲ့ကန့်ညီတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ hydrogen atom ရဲ့ energy levels တွေကိုခုပေါ်ပြမှာဖြစ်ပါတယ် hydrogenအဲ့တော့ energy levels for hydrogen atom ကိုပြောမယ်ဆိုရင်အဲ့တော့ n ဒီမှာဇာတ်လေးနဲ့ပေါ်ပြမှာ n ကတော့ဒီခုနပြောတဲ့ integers number တွေဖြစ်ပါတယ် en ဆိုတာက n1 ဆိုရင် e1 ဖြစ်ပါလိမ့်မယ်သူ့ရဲ့ formula ဒီခုရရှိတဲ့ formula ပဲဖြစ်ပါတယ် 30.-30.6 divided by n square electron volt ဖြစ်ပါတယ်အဲ့တော့အဲ့ဒီကနေပြီးတော့ဒီသူ့ရဲ့ energy ရဲ့တန်ဖိုးကို unit နှစ်မျိုးနဲ့တွက်ပြမှာဖြစ်ပါတယ်တစ်ခုက electron volt နဲ့တွက်ပါမှာတစ်ခုက si ဖြစ်တဲ့ဂျိုးနဲ့တွက်မှာဖြစ်ပါတယ်အဲ့တော့ပထမတစ်ခုအတွက် n tan 1အတွက်ဆိုတော့ e1 မှာအဲ့တော့ n နေရာမှာ1ထည့်တွက်မယ်ဆိုရင် e1 tan 1စီ electron volt formula ကပေါ်ပြတဲ့အတိုင်းဆိုရင်သူက 13.-13.60 electron volt ဆိုတဲ့ values တွေရလာမှာဖြစ်ပါတယ်သူကို si မှာရှိတဲ့ဂျိုးကိုကြောင်းမယ်ဆိုရင်သူက1 electron volt က 1.6 × 10⁻¹⁹ ရှိတဲ့အတွက်ကြောင့်သူ ਨੇ မြှောက်တဲ့အခါမှာ −2.18 × 10⁻²− ဂျိုးဆိုရတန်ဖိုးကိုရမှာဖြစ်ပါအဲ့ဒါဆို n ညီမချင်း2အတွက်ဘယ်လောက်ဖြစ်မလဲဒါအကြောင်းအရာများကိုယ်တိုင်တွက်နိုင်ပါတယ် n ညီမချင်း2အတွက်တွက်မယ်ဆိုရင်ပုံစံကြီးထဲမှာ e2 ဖြစ်ပါမယ် n ရဲ့နေရာမှာ2အစားသွင်းလိုက်မယ်ဆိုရင် 2 အတွက်ဆို e2 is equal to −30.6 divided by 2 square that is equal to 3−3.40 electron volt ဖြစ်ပြီးတော့သူ့ရဲ့ဂျိုးတန်ဖိုးစီ −5.2 × 10⁻¹⁹ ဂျိုးပဲဖြစ်ပါလေအဲ့တော့ n တန်ဖိုး3အတွက်တွက်မယ်ဆိုရင် e3 ပါသူကလည်းပုံစံကြီးမှာအစားသွင်းတဲ့အခါမှာ n နေရာမှာ3အစားသွင်းတဲ့အတွက်ကြောင့် e3 is equal to −13.6 divided by 3 square အဲ့ဒါကိုရှင်းလိုက်တဲ့အခါမှာ formula ကပေးတဲ့ electron volt unit နဲ့ဆိုရင် −1.51 electron volt ရရှိပြီးတော့
ူကို joule ပြောင်းရင်တော့ minus 2.42 into 10 to the power minus 9 joule ရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီအတိုင်းပဲအဲ့တော့အန်ညီများချင်း4အတွက်အန်ညီများချင်း5အတွက်စသဖြင့်ဒါအကြောင်းအရာများတွေ့ယူနိုင်ပါတယ်အဲ့တော့ဒီလိုတွေ့ဖို့အတွက်ကတော့အရေးကြီးတာကဒီ Bose ရဲ့ formula ဖြစ်တဲ့ E is equal to minus 13.6 divided by n square electron volt electron volt ဆိုတာဒီပါမှာဖြစ်ပါတယ်အဲ့တော့သူက unit ကဂျိုးမဟုတ်ပါဘူးအဲ့တော့ဒီဟာလေးကိုမှတ်မိဖို့လိုပါတယ်အဲ့တော့ဒီအပိုင်းနေဟာ electron volt ဆိုတာပါလာတဲ့ unit ရှိပါတယ်အဲ့တော့ electron volt ရဲ့ definition ကိုလည်းသင်ယူစာအုပ်ကပေးထားပါတယ်သူကနောက်မှရှိတဲ့နောက်ဆက်တွဲထဲမှာပါလာဖြစ်ပါတယ်အဲ့တော့ဒီမှာဒီ electron volt ရဲ့definition တွေကိုလည်းကျောင်းသားများသိဖို့လိုပါတယ် electron volt ဆိုဒီမှာ energy units used as a basis measurement for atom it နော်အဲ့တော့ atom မှာဒီ energy ကိုတိုက်တဲ့အခြေခံ unit တစ်ခုပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းသိဖို့လိုပါတယ်အဲ့တော့ဒါလေးဒီအပိုင်းကတော့ဒါဟိုသင်ယူတစ်ခုအနေနဲ့ပြောရင်ဒီအပိုင်းလေးဟာဒါအရေးပါတဲ့အပိုင်းလေးပဲဖြစ်ပါတယ်သို့တော်လည်းပဲဟိုမိကုန်းနေတောင်ဝဲအနေနဲ့ပြောမယ်အမေကဟောင်းနေကိုကြည့်မယ်ဆိုရင်ဒီအပိုင်းမှာဟိုမေးတာတော်နေပါတယ်အဲ့တော့ဘာကိုသိရင်တော်အဆင်ပြေတယ်ဆိုရင်ဒီဘိုးရဲ့ဒီဟိုဒရိုဂျင်အက်တမ်အတွက်တွက်ထားတဲ့ formula ဖြစ်တဲ့ E is equal to minus 13.6 divided by n square electron volt ဆိုတဲ့ formula လေးသိရင်ကိုတော်တော်လေးလုံလောက်ပြီဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီမှာရှိတဲ့ energy တွေကိုသူကပေါ်ပြတဲ့အခါမှာအဲ့တော့level အဆင့်နေတဲ့ပတ်လန်းတစ်ခုစီမှာ orbit တစ်ခုစီမှာရှိတဲ့ e1 e2 e3 e4 လို့ကိုဒါကပေါ်ပြတဲ့ကောင်ကိုဘာလို့ပြောပါလဲဆိုလို့ရှင်သူကို energy diagram for an atom showing several possible transition အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါအပေါ်တော့က easy လို့ပါအောက်ကိုဆင်းလာတာက minus 10 ဘူးပါအဲ့မှာသွားကြည့်ရင်သူက e1 e2 e3 minus 10 ဘူးနဲ့ဘယ်သူကပိုနေနေဆိုရင် minus 10 ဘူးနဲ့ဆိုရင် e1 က minus 13.6EB ရှိတာတွေ့ရပါတယ်အဲ့တော့ E2 ကိုပြန်ကြည့်မယ်ဆိုရင် E2 စီအဲ့တော့ဒီပဇာမှာကြည့်ရင်သူက minus 3.4 ပါဒါကြောင့်မလို့သူ့ကိုပုံဆွဲဖော်ပြတဲ့အခါမှာအပေါ်ဆုံးကနေရာက continuous ဖြစ်နေတဲ့နေရာ E0 E ညာချင်း0ပါဒီ energy value များစီအောက်ကိုဆင်းသွားလေလေအနှုတ်တန်ဖို့နဲ့သူကဖြစ်တော့မှာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ level စီကိုတက်တဲ့အခါမှာလည်း E1 E2 E3 E4 စသဖြင့်တက်တော့မှာဖြစ်ပါအဲ့တော့ဒီ level စီမှာရှိတဲ့electron တွေဟာပတ်လန်းတစ်ခုစီမှာရှိတဲ့ electron တွေပါသူတို့ဒီရှေ့မှာပြောခဲ့သလိုလေ one it is jammed one orbit to another ပတ်လန်းတစ်ခုကနေတစ်ခုကိုကူးပြောင်းတဲ့အခါမှာဆိုလို့ရှိရင် energy အလျော့အတင်းရှိပါတယ်အဲ့ဒီ energy ပြောင်းလဲမှုတွေကို energy transition လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ energy diagram for an atom showing several possible transition သူရဲ့ပုံနဲ့ပေါ်ပြမယ်ဆိုရင်အခုဒီမှာကြည့်မယ်ဆိုဒါလေးဟာပထမဘယ်ပဲဆုံးကစီ e2 ကနေ e1 ကို transition ဖြစ်တဲ့ကူးပြောင်းတဲ့အချိန်မှာထွက်ပေါ်လာမယ် energy ဖြစ်ပါတယ်အဲ့တော့နောက်တစ်ခုကအလေကောင်ကခြေတဲ့မြားလေးကသူက energy level e3 ကနေ e0 ကိုဆင်းတဲ့အချိန်မှာရှိမယ် transition energy ပါအဲ့ဒါပြီးရင် e2 ကနေ e0 သူကညာဘက်ဆုံးကပုံပဲဖြစ်ပါတယ်ဒီပုံလေးကိုလည်းပဲလေ့ကျင့်ရေးဆွဲထားဖို့လိုပါတယ်အဲ့တော့ဒါတွေဟာဒီ energy level ဆိုတာကတကယ်တမ်းကရှေ့မှာပြောခဲ့ပြီးပါပြီ orbit ဖြစ်ပါအဲ့တော့ဒီ orbit တွေကို levels နဲ့ပေါ်ပြlevel ပြောင်းတယ်ဆိုတော့ orbit ပြောင်းတာဖြစ်ပါအဲ့တော့ဒီဟာလေးကိုအဲ့တော့ simplify energy level diagram for an atom သူကဒီပတ်လန်းကြီးကိုသူက classical wave ကနေလာတဲ့ပတ်လန်းကြီးကိုသူကလွယ်အောင် energy level နဲ့ပေါ်ပြတာဖြစ်ပါတယ်အဲ့တော့ဒီပုံလေးနှစ်ပုံကလည်းပဲဟိုလေ့ကျင့်ထားဖို့လိုမှာဖြစ်ပါတယ်အဲ့တော့ဒါတွေသိပြီးပြီဆိုရင်တော့ဒီ Bohr model မှာအဓိကအချက်ဖြစ်တဲ့ Bohr ရဲ့ assumption များသူ့ကိုသိဖို့လိုပါတယ်ရှေ့မှာလည်းပါပြီးသားပဲဖြစ်ပါသို့သောသီးရခွဲထုတ်ပြီးတော့ဒီမှာကိုယ်ခွဲပြပြဖြစ်အောင်ပြန်လဲဖော်ပြခြင်းပဲဖြစ်ပါဘူး assumption အနေနဲ့ပထမတစ်ခုက the electron which are moving around the nucleus should be restricted to allowed orbits nucleus ကိုဝိုင်းပတ်ရွှေ့ရှားလျက်ရှိတဲ့ electron များသည်ကန့်သက်ထားသောခွင့်ပြုပတ်လမ်းများတွင်မှသာပတ်နေရမည်လို့ကန့်သက်ထားရမည်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးရင် if an electron is moving in a certain orbit it does not absorb or radiate energy အကယ်၍ electron တစ်လုံးဟာပတ်လန်းတစ်ခုခုထဲမှာပတ်နေမယ်ဆိုရင်စွမ်းရင်ပြောင်းလဲခြင်းမရှိပါဘူး does not absorb or radiate energy စွမ်းရင်ကိုတိုးလာအောင်ဆုပ်ယူခြင်းညော့သွားအောင် radiate ထုတ်လွှတ်ခြင်းများမလုပ်ဘူးလို့ပြောတာဖြစ်ပါတယ် but it may absorb or radiate energy when it is jammed from one orbit to another သို့တော်လည်းပဲ၎င်း electron လေးသည်
When it is jumped from one orbit to another, Palantakuma, a cha palantakuzo, Konkuria chima, so in John and Shinang, Dalia, Boye, Piao Miao de Zamchimavin Chiba. Alari, B, so you know. The Usauma party, Helian, Eden, Lydian, Eden, the atomic structure, Pomiago, you said, Luare, D, Hariga. ဒီဥစ္စာကဘိုးမော်ရဲ့အရာရေးဆွဲထားတဲ့ပုံများဖြစ်ပါတယ်။ဟိုဒါဟီလီယံအက်တမ်လေးဖြစ်ပါ။ဟိုဒီဟီလီယံအက်တမ်လေးမှာအလဲကောင်းမှာနျူကလီယပ်ရှိပါတယ်။နျူကလီယပ်ထဲမှာသူကပရိုတွန်နှလုံး၊နျူထရွန်နှလုံးရှိပြီးတော့အပြင်ဘက်ကပတ်လမ်းမှာသူကပတ်လမ်းတစ်ခုထဲမှာပဲသူကအီလက်ထရွန်နှလုံးရှိနေတာဖြစ်ပါတယ်။ဒါအက်ဆန်ရှယ်အက်စ်မစ်စထရက်ချာတိုင်းဖြစ်ပါတယ်။အဲ့တော့ဟီလီယ
ဒါတိပိသတန်ဖိုးဖြစ်တဲ့ minus 1.6 into 10 to the power minus 90ကုလောက်မှာအဲ့ဒီတန်ဖိုးကရှေ့ကဘိုးရဲ့ formula ကို press စင်မှာဒီတန်ဖိုးနဲ့ထည့်လို့မရပါဘူးဘာလို့လဲဆိုတော့အဲ့ဒါက ESU unit ပါနော်အဲ့တော့ ESU ဆိုတာ electrostatic unit ဒါကတော့ SI မှာရှိတဲ့ unit ပါအဲ့ဒါပြီးရင် charge of proton ကဒီ electron ရဲ့တန်ဖိုးနဲ့တူတူပဲဖြစ်တော်တဲ့သူက proton က positively charged particle ဖြစ်တဲ့အတွက်ကြောင့် plus 1.6 into 10 to the power minus 90ကုလောက်ဖြစ်ပါတယ်အဲ့တော့ဒီကနေမှဒီတန်ဖိုးတွေကနေသိနိုင်တဲ့ဟာတွေကိုပြန်ပြီးတော့ဒီမှာရေးရမှာဖြစ်ပါတယ်ပထမဆုံးအီလက်ထရွန်ဆိုတာဘာလဲဒီအီလက်ထရွန်ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုသင်ရိုးစာနောက်ပိုင်းမှာသူကနောက်ဆက်တွဲနေပေါ်ပြထားတာဖြစ်ပါတယ်အဲ့ဒီကတန်အဲ့ဒီကဒီ definition ကိုအခုပြန်လည်ပေါ်ပြခြင်းပဲဖြစ်ပါတယ်အီလက်ထရွန်ဆိုတာက an elementary particles အခြေခံအမှုန်တစ်ခုဖြစ်ပါတယ် it has a unit electric charge သူမှာ yes itဒီ unit ရှိပြီးတော့ and a mass of 1 divided by 1837ဒါကတော့တကယ်တမ်းက140လို့သူကအကြံဉာဏ်ယူဆတာဖြစ်ပါတယ်အဲ့တော့ပိုပြီးတိကျတဲ့တန်ဖိုးကသူ့ရဲ့ mass ဒီ proton ရဲ့1839ပုံတဘုံလို့သင်္ဥစာကဖော်ပြထားတာဖြစ်ပါတယ် electron surrounded by an atom atoms positively charged nucleus ဒီ electron ဟာ atom ရဲ့အပေါင်းလျှက်စစ်ဆောင်သော nucleus ကို surrounded ဝိုင်းရံနေရှိပြီးတော့ and determine that atom's chemical properties to atom e ဓာတုဆိုင်ရာဂုဏ်သတ္တိများကိုအဆုံးဖြတ်ပေးတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒီ electron ရဲ့ဒီ structure ကိုကြည့်ပြီးတော့သူတို့ရဲ့ chemical properties တွေကို periodic table မှာခွဲခြားဖော်ပြထားတာကိုလည်းပဲဒါဓာတုဗေဒသင်တဲ့အချိန်မှာကျောင်းသားများတွေ့ရှိရအောင်မှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုကတော့ proton ရဲ့ definition မှာone of the basic particle that makes up an atom တော့ဒီမှာသတိထားရမှာက elementary particle နဲ့ basic particle မတူတာပါအဲ့တော့ဒီလိုသူကတော့ atom တစ်လုံးကိုပြုလုပ်ထားတဲ့အခြေခံအမှုန်တစ်ခုဗမာလိုကတော့အခြေခံလို့ခေါ်ကြတော့လည်းပဲ elementary နဲ့ basic နဲ့မှားမဖြစ်ဘူးအရေးကြီးပါတယ်အဲ့ဒါပြီးတော့မှ the proton is found in the nucleus proton ကဘယ်မှာရှိတာလဲဆိုရင် nucleus ဆယ်မှာရှိတာဖြစ်ပါတယ်has a positive electric charge သူကအပေါင်းလျှက်စစ်ရှိပါတယ် equal to the negative charge of an electron electron ရဲ့အနုလျှက်စစ်နဲ့ပမာဏချင်းတူတယ်အပေါင်းလျှက်စစ်ရှိတယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်အဲ့တော့ and mass similar to that of a neutron သူရဲ့ဓာတ်ထုကတော့ဒီနေရာမှာ equal လို့မရေးပါဘူး similar လို့ရေးတာဖြစ်ပါတယ်ဒါလေးလည်းသတိထားပါလုံးဝတူတာမဟုတ်ပါဘူးအပေါ်ကဇယားကိုပြန်ကြည့်ရင် mass of proton နဲ့ mass of neutron ကနည်းနည်းလေးတော့တွဲနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ definition မှာအဲ့တော့ mass เนาะခုန same mass လို့မရေးပါဘူး mass similar to the neutron that of a neutron ရေးတာဖြစ်ပါတယ်အဲ့တော့သူကတော့ hydrogen atom ရဲ့ nucleus ဆိုလဲမှန်ပါတယ်ဘာဖြစ်လို့လဲဆိုရင် hydrogen atom ရဲ့ nucleus hydrogen atom nucleus ထဲမှာသူက proton ပဲရှိပြီးတော့ neutron မရှိတဲ့အတွက်ကြောင့်ဖြစ်ပါ hydrogen atom ရဲ့ nucleus များသည် proton တစ်လုံးတည်းသာပါတော့ကြောင့်ဖြစ်ပါတယ်အဲ့တော့ဒါ၄သိပြီးနောက်တစ်ခုသိစင်တာ၄ကneutron ဆိုတဲ့ definition လေးပါသူကလည်းပဲ one of the basic particle that makes up a nucleus nucleus ကိုဖွဲ့စည်းတည်ဆောက်ထားတဲ့အခြေခံကြတဲ့အမှုန်တစ်ခုပဲဖြစ်ပါတယ်အဲ့ nucleus ထဲမှာတကယ်တမ်းဟိုသင်ရိုးအထိပါတာကတော့ neutron နဲ့ proton ဖြစ်ပါတယ်ဒါကြောင့် neutron သည် nucleus ကိုထဲမှာပါတဲ့အခြေခံတစ်ခုပဲဖြစ်ပါတယ် a neutron and a proton have about the same mass ဒီမှာလည်းပဲ about ဆိုတဲ့စကားလုံးလေးကိုကြည့်ပါသူကလုံးဝအတိအကျတူတာမဟုတ်ပါဘူးသူကအဲဒီနျူထရွန်လေးတစ်လုံးရဲ့ဓာတ်ထုက proton လုံး proton ရဲ့ဓာတ်ထုခန့်မျှရှိတယ်လို့ပြောတာဖြစ်ပါတယ် but neutron has no electrical charge သို့တော်လည်း electron ကလျှက်စစ်မဆောင်ပါဘူးလျှက်စစ်မရှိဘူးလို့ပြောဆိုတာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုသိရမှာ nucleons ပါ nucleon ဆိုတာဘာကိုပြောတော့အမှုန်တွေပါပဲသူတို့စီ atom မဟုတ်ပါဘူး nucleus ထဲမှာရှိတဲ့အမှုန်များကိုအားလုံးကိုပေါင်းချုပ်ပြီးခေါ်တာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ a constituent of nucleus nucleus ဖြင့်ပါဝင်သောစိတ်ပဲများပဲဖြစ်ပါတယ် that is body part of protons and protons or a neutron အဲ့တော့ proton နဲ့ neutron တွေကို nucleon ဆိုလို့ခေါ်နိုင်ပါတယ် nucleus ထဲမှာပါတဲ့ nucleus အမှုန်များဖြစ်ပါသို့သော် electron ကတော့ nucleus ထဲမှာမရှိပါဘူးအပြင်မှာရှိတာပါဒါကြောင့် electron ကိုတော့ nucleon ဆိုလို့ခေါ်လို့မရပါဘူး proton နဲ့ neutron တွေကိုတော့ nucleus ထဲမှာရှိတဲ့ကြောင့် nucleon ဆိုလို့ခေါ်တာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုက atomic number ပါဒါဒီကလည်းဓာတုဗေဒမှာသိငယ်ပြီးသားဖြစ်မယ်လို့ထင်ပါတယ် atomic number ဆိုတာဘာလဲ
the numbers of electrons or numbers of protons in an atom. Taman achi ma chi de, no normal state ma chi de, atom ta khu ye electron ye twet, do ri mo proton ye twet ko to atom ye atom a mat sin atomic number lo kho ra phit ba. Ara bi mass number, datu number ba. Mass number ga lo the total number of protons and neutrons. Nucleus cell ma chi de, nucleon mya ye paung lat. Tin ni byo yin proton ni ye neutron ni ye thulo na khu ye a ye twet paung lat ko mass number lo kho ra phit ba. Da jaw mo lo di definition ni ne shi ma chi de. Tan bo ri ga ni ba ti nai ne so in a normal atom so la tu ga yet sit ma saung lo normal atom byo ra phit ba de. Numbers of electron negatively charged particles a nucleus is saung ne electron mya ye a ye twet thi is always equal to the numbers of proton positively charged particles a pawn ye sit saung do proton mya ye a ye twet ne tu ba le di niya ma thri tha ya ma ga in a normal atom ma atom ga normal stage ma ma hoh phe ne ion stage ko yauk twa me so yin da ga electron ye twet mya ni da le shi da me yauk ni da le shi da ma phit ba le normal atom ma so no di na khu ga ni du be phit ba le da chaung mo in a normal atom numbers of electrons negatively charged particle is always equal to ni ma phit ba le bazu ne tu ni da lo to the number of proton positively charged particles a paw ni se saung do proton mya yi a yi twet ne tu ni de lo so lo da ba be ma mu so normal atom ma ba a la bi yin do although a simple hydrogen atom has no neutron di ni ya ma thri tha ma simple hydrogen atom a lo naw ma isotope so tin ba lai isotope mu hoh de so simple hydrogen atom twet so lo shin yin has no neutron in its nucleus ထဲမှာ neutron မပါပါဘူးသို့တော့ဒီ hydrogen က simple hydrogen ပုံမှန် isotope တွေဖြစ်သွားရင်တော့ nucleus ထဲမှာ neutron တွေပါလာတာကိုတွေ့ရှိရမှာဖြစ်ပါတယ်ဒါကြောင့်မို့လို့အခုဒီမှာပေါ်ပြတဲ့အတိုင်းရေးဖို့လိုပါတယ် although a simple hydrogen atom has no neutron in its nucleus ထဲမှာ neutron မရှိဘူး the nuclei of other atoms တခြားသော hydrogen မို့လို့တခြားသော atom တွေဘာပါလာမလဲဆိုရင် consists of both protons and neutrons အဲ့တော့ဒါလေးကဘာကိုဆိုလိုသလဲဒီ simple hydrogen atom မှာဆိုရင်တော့ nucleus ထဲမှာ proton တစ်ခုပဲရှိသို့သော hydrogen မဟုတ်တဲ့တခြားဟာတွေကြလို့ရှိရင်သူက proton တစ်ခုတည်းမကဘူးဘာလဲပါလို့ဆို proton ရေးအတွက်ရော proton ရော neutron ရော nucleon နှစ်မျိုးသလုံးပါလာမယ်ဆိုလိုတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ရှေ့ကနမူနာလေးတွေကိုတစ်ချက်လောက်ပြန်ကြည့်ပါဦးနော်တစ်ချက်လောက်ပြန်ကြည့်မယ်ဆိုတော့ဒီရှိမှာရေးဆွဲခဲ့တဲ့ပုံတွေကိုကြည့်ပါမယ်။ Helium atom ကိုကြည့်ပါ။ Helium atom ကိုကြည့်မယ်ဆိုရင်သူ့မှာ nucleus ထဲမှာ proton နှလုံး neutron နှလုံးတူညီတာကိုတွေ့ရပါ။သို့တော့ lithium ကြတော့ proton က3လုံးပဲရှိပြီးတော့ neutron က4လုံးဖြစ်နေတာကိုတွေ့ရပါမယ်။အဲ့တော့ carbon ကြလည်းသူကပြန်တူပါတယ်။အဲကြောင့်တချို့ atom တွေရဲ့ nucleus ထဲမှာဒီ proton ရေအတွက်နဲ့ neutron ရေအတွက်တူတော်လည်းပဲတချို့အားတွေကမတူပါဘူး။မတူရင်ဘသူကပုံများတယ်လီသီယမ်ကိုကြည့်ပါသူက neutron လေးလုံးဖြစ်နေတာတွေ့ရမှာဖြစ်ပါဒီအချက်လေးကိုဒီမှာအခုပြန်ပြီးတော့ပေါ်ပြထားတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ also အဲ့တော့နောက်တစ်ကြောင်းမှာ in some nuclei the numbers of proton is equal to the numbers of proton တချို့ဒီနေရာမှာ nuclei ဆိုတာက nucleus ရဲ့အများကြီးဖြစ်ပါအဲ့တော့ nucleus များလို့ဆိုလိုတာဖြစ်ပါတယ်တချို့သော nucleus များမှာ numbers of proton ရဲ့အရေအတွက်ဒီ is equal to the numbers of neutron ရဲ့အရေအတွက်နဲ့တူညီတော်လဲပဲ in some other nuclei အခြားသော nucleus များတွင်တော့ that form a majority အများစုနော်တခြားဟာတွေကအများစုဆိုတော့တခြားဟာတွေက they are more neutron than protons ဒီမှာရိုက်ထားတာမှာပါတယ် more neutron than proton ဖြစ်ရအဲ့တော့တခြားဟာတွေမှာတော့ proton neutron ရဲ့အတွက်က proton ထက်များနေတာကိုတွေ့ရတယ်ပြောတာဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းရှေ့ကပုံမှာပြန်ကြည့်ပါမယ်ပြန်ကြည့်ရင်အဲ့တော့အခုမတူညီတာကလီသီယမ်မှာဖြစ်ပါတယ်လီသီယမ်မှာကြည့်မယ်ဆိုရင်သူက proton အရေအတွက်နဲ့ neutron နဲ့မတူပါဘူးဘယ်သူကပုံများပါသလဲ neutron က၄လုံးရှိပါတယ် proton က၃လုံးပဲရှိပါတယ်ဒါကြောင့်မို့လို့အဲ့တော့အများစုဆိုတော့တခြား nucleus တွေမှာ proton နဲ့ neutron နဲ့မတူဘူးမတူရင်ဘယ်သူကပုံများသလဲ neutron က proton ထက်ပုံများတယ်လို့ဆိုလိုတာဖြစ်ပါအဲ့ဒါပြီးနောက်တစ်ခုက The atomic number and mass number of an ordinary hydrogen atom are both 1. Hydrogen atom အတွက်ဆိုရင်တော့ atomic number က
number ဆို proton 1 ပဲ ဖြစ်ပါ တယ် mass number ကလည်း nucleus cell မှာ ရှိ တာ လေး အားလုံး ကို ပေါင်း မယ် လို့ ပြော တဲ့ အတွက် ကြောင့် nucleus cell မှာ proton တစ် လုံး ပဲ ရှိ လို့ 1 ပဲ ဖြစ်ပါ တယ် ဒါ ကြောင့် မလို့ ဒီ မှာ ထူး ရ တာ က ဒီ ordinary hydrogen atom အတွက် ဆို ရင် တော့ သူက mass number နဲ့ ဘာ နဲ့ တူ လို့ ဆို atomic number နဲ့ တူ ပါ တယ် ကြံ တဲ့ ဟာ တွေ ကြတော့ မတူ ပါ ဘူး ဘယ်သူ က ပို များ ပါ တယ် အဲ့တော့ ပြန်စဉ်းစား ကြည့် ပါ အကြံ တဲ့ ဟာ တွေ မှာ atomic number နဲ့ mass number မှာ mass number က atomic number နဲ့ ကြီး ပါ တယ် ထူးခြားချက် အနေနဲ့ ကတော့ hydrogen ပဲ ဖြစ် ပါ ဒီ ချက် တွေ က ကျောင်းသား များ ကို ညံ စမ်း အနေနဲ့ ဒီ ဘိုက် မှာ မေး လာ နေ တဲ့ ချက် များ ကို စူးစီး ၍ တင်ပြ ခြင်း ပဲ ဖြစ် ပါ တယ် အဲ့ဒါ ပြီး ရင် တော့ ဒီ ဘိုက် မှာ သူ နဲ့ သက် ဆိုင် တဲ့ သင် ရိုး စာအုပ် က exercise တွေ က ပုစာ တချို့ ကို ရှင်း ပြ မှာ ဖြစ် ပါ တယ် အဲ့တော့ ဒီ မှာ ဒီ ဘိုက် နဲ့ သက် ဆိုင် တဲ့ exercise number က တော့ exercise number 25 ပဲ 25 ပဲ ဖြစ် ပါ အဲ့တော့ exercise number 25 မှာ explain Thomson atomic models and Rutherford atomic model အဲ့တော့ ဒီ model နဲ့ ပတ်သက် ပြီး တော့ ဒီ မှာ သူက Thomson ရဲ့ atomic model နဲ့ Rutherford ရဲ့ atomic model တွေ ကို ရှင်း ပြ ပါ ဆို ပြီး model တစ်ခု ကို တွဲ မိ တာ ဖြစ် ပါ အဲ့တော့ ဘာ ကို ရှင်း ပြ မှာ လဲ သင် ရိုး စာအုပ် မှာ သင် ကြား ထား တာ တွေ ကို ပဲ ရှင်း ပြ ပေး ဖို့ လိုပါ တယ် အဲ့တော့ သူ့ ကို ရှင်း ပြ ဖို့ အတွက် Thomson ရဲ့ atomic model ကို ပြန် စဉ်းစား ပါ မယ် Thomson ရဲ့ atomic model မှာ သူ ဘာ ပြော ခဲ့ တယ် လဲ အဲ့တော့ သူ က atom ဆို တဲ့ sphere လေး တွေ မှာ အပေါင်း လျှပ် စစ် များ သည် သမ သွား ပြန့် နှံ့ နေ သည် သူ แท้ မှာ ဘာ တွေ မြုပ် နေ ဆို အနှုတ် တဲ့ စစ် ဆောင် တဲ့ electron လေး များ မြုပ် နေ သည် ဒီလို ပြော ခဲ့ တာ ဖြစ် ပါ အဲ့တော့ ဒါ လေး ဟာ uniformly spread out ပြန့် နှံ့ နေ တဲ့ သမ သွား ပြန့် နှံ့ နေ positive charge ဖြစ် ပါ တယ် သူ แท้ မှာ in which ဘာ တွေ ရှိ မှာ လို့ ဆို electron တွေ မြုပ် နေ မှာ ဖြစ် ပါ တယ် ဒါ ကြောင့် မို့လို့ in this model the positive charges were supposed to be uniformly distributed throughout a sphere in which electrons were embedded daha poun li ba swae bu lo ba de thomson ga tu model chaung go pyo kae de che phe phit ba pi yin tu a shin pya ba so lo tu ne tat nai de mya pye yue so so tin yo ma pa da go shin ya ma phit ba de da chaung mo lo tin yo ma pa da ga di model ga ba go shin nai de le ba go ma shin nai bu le da ri ba the phie ma sit cha ma phit ba de akay yue ဒီ အပိုင်း လေး ပဲ ဖြေလို့ အမှတ် ပေး စီမင်း ဆွဲ သော ပုံကူ များ က နောက် က အပိုင်း တွေ ပါ အမှတ် ပေး စီမင်း မှာ ထည့် လိုက် တယ် ဆို ရင် အဲ့တော့ မ ဖြေ မိ ရင် နစ် နာ သွား မှာ ဆို တဲ့ အတွက် ကြောင့် နောက် အပိုင်း တွေ ပါ ဆက် ပြီး ဖြေ ရ မှာ ဖြစ် ပါ တယ် သူ ရှင်း နိုင် တဲ့ ချက် က This model agree the fact that the normal atom has zero net charge immorally normal atom တစ်ခု မှာ အသရင် လျှပ် စစ် 3 ညာ ရှိ တယ် ဆို တဲ့ ချက် နဲ့ agree ကိုင်းမှု ရှိ ပါ သည် အဲ့တော့ သူ မ ရှင်း နိုင် တာ က ဘာ လဲ သူက alpha scattering ကို machine နဲ့ ဖြစ် ပါတယ် ဒါကြောင့်မလို့ according to this model alpha particle passing through the atom should be scattered through very small angle သို့တော်လည်းပဲ but experimental results show that some alpha particles are scattered through large angle so Thomson atomic model becomes an acceptable model ဒီ model အရဆိုလျင် according to this model atom တွေ ကို ဖြတ် သွား တဲ့ alpha particle alpha particle passing through the atom through a down jing le ni be drift so thin ne should be scattered through very small angle though le be let rue ya let di ga but experimental research show that a chu so alpha mong ya di down jing na ni drift na go twe ya di some alpha particle scattered through large angle so atwe chaung let rue ne ma kan ni lo no so atwe so Thomson atomic model becomes an acceptable model လက္ခဏာငွေရာ မရှိ တော့ ပုံစံ တစ်ခု ဖြစ် ပါ တယ် ဒါ ၄ အားလုံး ကို ရှေ့ မှာ လည်း သင် ပြီး သား တွေ ပါ ပဲ အဲ့တော့ ဒါ ၄ အားလုံး ကို ပြည့်ပြေ ဆုံး ထည့် ပြီး ဖြည့် စီ ခြင်း ပါ အဲ့ဒါ ပြီး ရင် နောက် မေးခွန်း မှာ ပါ တယ် Rutherford model ကို ရှင်း ပြ မှာ ဖြစ် ပါ တယ် ဒါကြောင့် မို့ Rutherford ဆက် atomic models ပါ သူက ဘာ ပြော လဲ ဆိုရင် alpha scattering experiment ကို ရှင်း နိုင် အောင် လို့ ဒီ ပြန့် ကျဲ နေ တဲ့ အပေါင်း တွေ စစ်တွေ ကို nucleus ဆို ပြီး သူက soup လက် condense လုပ် လက် တဲ့ အချက် ပဲ ဖြစ် ပါ တယ် ဒါကြောင့် မို့ လို့ သူ့ ဖြည့် တဲ့ ခါ မှာ ဒါ လေး က စောစော က ဒါ ဒီ Thomson model မှာ ပြော ခဲ့ တဲ့ ပြန့် ကျဲ နေ တဲ့ အပေါင်း ရဲ့ စစ် တွေ သူ့ ခလိုက် ကောင်း မှာ condense လုပ် လိုက် ပါ တယ် ဒါကြောင့် မလို့ in this model the positive charge should be concentrated in a small volume at the center of the atom ဒီ model တွင် အပေါင်း ရဲ့ စစ် များ ကို atom ပြီး အလဲ ဘဟု၌ အလွန် သေး ငယ် တဲ့ ဒုရယ် လေး အဖြစ် sup အပေါင်း ရဲ့ စစ် များ ကို sup လိုက် တာ ကို ပြော တာ ဖြစ် ပါ တယ် အဲ့လို sup လိုက် ပြီး တဲ့ ခါ မှာ This positive charge volume is called nucleus. အဲ့ဒီ အပေါင်း လျှပ် စစ် ကလေးကို ဝတ်ဆံ ကလေးကို nucleus လို့ ခေါ်မှာ ဖြစ်ပါတယ်။အဲ့ဒီ nucleus ကိုမှ which is surrounded by the electron.
တော့ဒီမှာအပေါ်မှာရှိတဲ့ fuse ကလေးက electron ပဲဖြစ်ပါတယ်အဲ့ဒီနေရာပုံဆွဲတဲ့ခါမှာဒီ orbit ပတ်လမ်းပေါ်မှာမြားမထည့်ပါဘူးသုံးစင် Rutherford ရဲ့ model မှာ electron ကပတ်တယ်လို့လည်းမပြောဘူးရက်တယ်လို့လည်းမပြောဘူးအဲ့တော့ Bohr model ဆွဲပုံဆွဲတာနဲ့ဒီ Rutherford ရဲ့ atomic model ပုံဆွဲတာနဲ့အတူတူပဲဖြစ်ပါဘာလေးပဲกว่าလို့ Bohr model မှာသူကဒီ orbit ပတ်လမ်းပေါ်မှာမြားကောင်းလေးထည့်အဲ့တော့ဒီမှာတော့မြားမပါဘူးဒါလေးကမှားတယ်လို့သတိပေးတာပဲဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်အဲ့တော့အခုလို့ဆိုရင်ဒီ atom ရဲ့ဒီ nucleus နဲ့ electron နဲ့ကြားထဲမှာနေရာလက်အများကြီးကဘာရှိလို့ဘာမှမရှိပါဘူးအဲ့ဒါကို empty space လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ the space inside that atom is mostly empty ပါအဲ့တော့ပြီးရင်ဒီ model ဘာကိုရှင်းနိုင်တယ်လဲအဲ့တော့သူရှင်းနိုင်တဲ့ချက်ကိုပြောပါမယ် this model can explain alpha scattering result ဒီ model ဒီ alpha scattering ကိုရှင်းနိုင်တယ်ဆိုတဲ့ချက်ကိုရှင်းရမှာဖြစ်ပါတယ်အဲ့ alpha scattering ကိုဘယ်လိုရှင်းသလဲ alpha scattering မှာရှိတဲ့ result နှစ်ခုကြီးอ่ะသူတက်ကိုဖြတ်လာတဲ့ alpha မုံလေးတွေဒီအဝါလေးတွေကရှေ့မှာပြောခဲ့သလိုပါပဲဒီ atom တွေကိုဖြတ်သွားမယ် alpha မုံ alpha particles တွေဖြစ်ပါသူတို့စီဒီရလက်ပထမတစ်ခုကြီးอ่ะ small angle နဲ့လွတ်စင်มาဖြစ်ပါတယ်သူတို့စီအခုဒီမှာပြတဲ့လမ်းကြောင်းအတိုင်းထောင်ကျင်းလေးတွေလွတ်စင်သွားတာဖြစ်ပါတယ်သို့တော်လည်းပဲဒီ Rutherford ရဲ့ atomic model မှာသူ့ရဲ့အဓိကအချက်က positive charge ကိုခလဲကောင်းမှ nucleus ပြစုစည်းလိုက်တာဖြစ်ပါတယ်။သို့အတွက်ကြောင့် since the positive charge is concentrated at the center of the atom ။ဘောင်းလေးစစ်များကို atom ၏အလယ်ဖိုတွင်စုစည်းလိုက်တဲ့အတွက်ကြောင့် alpha particle that travel directly towards the nucleus alpha မုံလေးပါသူကခုပုံမှာမြင်တဲ့အတိုင်းပါပဲ travel directly towards the nucleus nucleus ကိုတဲ့တဲ့ကြီးလာတဲ့ alpha မုံလေးပါအဲ့ဒီကောင်လေးက nucleus ရှေ့ကိုရောက်တဲ့အခါမှာသူကအခုလိုဆက်မသွားနိုင်လို့တုံနေရက်သွားဘာလို့ရက်သွားတာလဲသူက alpha မုံကအပေါင်း nucleus ရဲ့အပေါင်း light charges ရပဲပြန်တွန်းလိုက်လို့ဖြစ်ပါတယ်အဲ့တော့သူကတွန်းတဲ့ force ကအများလုံးအကြီးလို့ရှေ့ကိုဆက်မရွှေ့နိုင်ပါဘူးအဲ့ဒီနာမှာရက်တော့အဲ့တော့ဒါကြောင့်မို့လို့အဲ့တော့အဲ့ဒီကောင်က replace by strong electric force အပြင်းနဲ့ electric force ကနေသူ့ကိုပြန်တွန်းมาဖြစ်ပါတယ် so it is stopped near the nucleus nucleus ကရောက်တဲ့ချိန်မှာတုံနဲ့ရက်သွားပြီးတော့ and scattered with large angle တောင်းကျိနဲ့လွတ်ဆင်းသွားတာဖြစ်ပါအဲ့အခုဒါလေးက textbook ကပေါ်ပြတဲ့ပုံကတော့ဒီ alpha မုံလေးမပါပါဘူးခုလိုမြားလေးနဲ့ပေါ်ပြတာဖြစ်ပါအဲ့ဒီတိုင်းလေးပဲရေးဆွဲပြီးတော့ဖြည့်ဆူပေးရလို့ပါတယ်အဲ့တော့ဒါဟာ exercise number 25အတွက်အဖြေလေးဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ဒီအပိုင်းမှာဖြည့်လို့ရတဲ့အပိုင်းက exercise number 26ပဲဖြစ်ပါတယ် exercise number 26မှာ point was Rutherford atomic model and acceptable Rutherford ရဲ့ဒီ atom ပုံစံကဘာဖြစ်လို့လက်မခံနိုင်တာလဲဒါလေးကို explain ရှင်းပြပါလို့ပြောတာဖြစ်ပါအဲ့တော့သူ့ကိုရှင်းပြဖို့အတွက်ဒီ Rutherford model မှာသူပြောခဲ့တဲ့ nucleus က surrounded by the electron သူ့ကိုပြန်ဆွဲမှဖြစ်ပါဒါ nucleus ကြီးဖြစ်ပါတယ်သူ့ရဲ့ဘေးမှာ electron ရှိနေပါဒီအဖြူလေးက electron မှာအဲ့တော့အကယ်၍များရှေ့မှာပြောခဲ့သလိုပါပဲဒီ electron တွေကရက်နေမယ်ဆိုပါစို့နော် if they were assumed to be stationary အကယ်၍ electron များသည်ရက်နေပြီဟုယူဆခဲ့မယ်ဆိုရင် they would fall into the nucleus due to the attractive force of the nucleus ဒီ electron တွေဟာ nucleus ကလှမ်းဆွဲတဲ့ attractive force ကြောင့် nucleus ပေါ်ထဲကိုဝင်သွားမှာဖြစ်ပါအဲ့တော့ဘာလို့ဆွဲတာလဲဒီက electron အဖြူလေးက electron လို့ပြောထားပါတယ်အဲ့တော့အနှုတ်လျက်စောင်းပါလေ nucleus ကအပေါင်းမှာ unlike charges attract သူက attractive force နဲ့ nucleus ကသူ့ကိုလမ်းဆွဲတဲ့သူစီငကိုနေရာမှာမရှိဘဲနဲ့အခုလို nucleus ထဲကိုဝင်ရောက်ပြီးတော့ကြောက်ပြဲသွားဖြစ်ပါတယ်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့နောက်တစ်မျိုးပါ if they are assumed to move around the nucleus အကယ်၍ဒီ electron တွေဟာရက်နေတာမဟုတ်ဘဲနဲ့ move around the nucleus nucleus ကို wind ပတ်လေးကျွေးနေမယ်လို့ယူဆပြန်ရင်လည်းပဲ they would have significant acceleration သူတို့မှာဒီ nucleus ကိုဘိုးပြပြီးတပတ်ပတ်ဖို့အတွက်ဘိုးကိုဥတီတဲ့အချိန်ရှိရမှာဖြစ်ပါတယ်သူက significant acceleration ဘိုးဆိုဥတီတော့အချိန်လို့ခေါ်မှာဖြစ်ပါသူရဲ့ direction က towards the center ပဲဖြစ်ပါအဲ့တော့အဲ့ဒီအချိန်ရှိပါလေအဲ့ဒီအချိန်ရှိတယ်ဆိုရင်အဲ့လို accelerated electron လေးက acceleration ရှိမယ်ဆိုရင်ဒါ electromagnetic theory EMP ဒါအရသူကစွမ်းအင်ကို radiate လုပ်ပါလေစွမ်းအင်ကို radiate လုပ်လိုက်ပြီးဆိုတာနဲ့တပြိုင်တည်းသူကမဖြစ်တော့ဘူးပတ်လမ်းကကျင့်ကျင်လာမှာဖြစ်ပါအဲ့တော့
ပလန်းကကျင်းကျင်းလာတဲ့အခါမှာဒီကတဖြည်းဖြည်းချင်းသူကပလန်းကျင်းကျင်းလာပြီးနောက်ပိတ်ဆုံးမှာသူက nucleus ပေါ်ကိုကျသွားမှာပဲဖြစ်ပါတယ်အခုဒီပုံမှာကြည့်ပါအဖြူလေးက electron မှာအခုဒုတိယယူဆချက်တိုင်း electron လေးဟာဒီ nucleus ကိုပတ်နေမယ်ဆိုပါစို့ဒီလိုပတ်တဲ့အခါမှာသူကစွန့်ရင်ညော့နေသွားပြီးနောက်ပိတ်ဆုံးမှာသူကဘယ်ပေါ်ကိုပဲကျသွားအောင်မှာလဲ nucleus ပေါ်ကိုပဲကျသွားမှာဖြစ်ပါတယ် so electron lose energy gradually and its orbits would get smaller and smaller သူ့ပလန်းလေးကအခုဒီပုံမှာမြင်ရတဲ့အတိုင်းတဖြည်းဖြည်းကျင့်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 သွားမှာဖြစ်ပါတယ်အဲ့လိုကျင့်သွားနောက်ဆုံးဘယ်ရောက်သွားတယ်သူ nucleus ပေါ်ကိုကျသွားတာပါဒါကြောင့်မလို့ finally they fall into the nucleus and atom could no longer exist atom ဆိုတာမရှိတော့ပါဘူးအဲ့တော့အခုပြရတဲ့ပုံလေးအတွက်ကျောင်းသားများရေးဆွဲရမှာတော့သင်ဦးမှာဖော်ပြရတဲ့အခုဒီတိုင်းပဲဖြစ်ပါတယ်အော်စာပြည့်ထဲမှာရေးဆွဲတဲ့မှာအခုလိုရွေးရှားမှုကိုပေါ်ပြနေတဲ့လမ်းကြောင်းတွေပဲရေးဆွဲရတာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုနောက်ဆုံးမှာသူက nucleus ပေါ်ကိုကျသွားပြီအဲ့ဒါဆိုတော့မရှိနိုင်တော့ဘူးဒါကြောင့်မလို့လက်တွေမှာ atom ရရှိနေတယ်ဒါကြောင့်လက်တွေနဲ့မကပ်ညီတဲ့အတွက်ကြောင့် Rutherford ရဲ့ model ကိုလက်မခံခဲ့ပါဘူး therefore Rutherford model was unacceptable လက်ခံနိုင်ခြင်းမရှိတဲ့ model ဒီလိုပဲဖြေပေးရမှာဖြစ်ပါဒါဟာဒီရုံးမှာပါတဲ့ exercise number 26ကိုရှင်းပြခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးရင်နောက်တစ်ပုဒ်ကတော့ exercise number 27ပဲဖြစ်ပါ explain Bohr atomic model နောက် model တစ်ခုဖြစ်တဲ့ Bohr ရဲ့ atom ပုံစံကိုရှင်းပြပါလို့ပြောတာဖြစ်ပါတယ်အဲ့တော့ Bohr model ကိုရှင်းမှုအတွက် Bohr ကရှေ့ကလူတွေပြောခဲ့တဲ့အထက်ကဘာကိုလက်ခံတယ်လဲ nucleus ဆိုတာလက်ခံတယ်ပြီးရင် तू ကဘာထပ်ပြောတယ်လဲ तू က suppose တော့ electron တွေကcircular orbit နဲ့ပတ်တယ်ပတ်တဲ့အခါမှာ assumption နေနဲ့ပတ်တယ်လို့ပြောခဲ့တာဖြစ်ပါတယ်ဒါကြောင့်မို့လို့ in this model Bohr accepted the positive center called nucleus and supposed electron were moving around the nucleus in a circular orbit with the following assumption ဒါကဒီ Bohr model ရဲ့အကြောင်းကိုဖော်ပြတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့သူ့ရဲ့ assumption တွေကိုရေးပြဖို့လိုပါတယ်The electron switcher moving around the nucleus should be restricted to allowed orbit. Electron တွေဟာပတ်နေတဲ့ electron တွေဟာကန့်သတ်ပလန်းထဲမှာပဲရှိရမှာဖြစ်ပါတယ်. If an electron is moving in a certain orbit, it does not absorb or radiate energy. သူတို့ဟာကန့်သတ်ပလန်းထဲမှာပတ်နေသမျှကာလပတ်လုံးသူတို့ဟာစွမ်းအင်ကိုအပြောင်းလဲမရှိဘူး absorb လည်းမလုပ်ဘူး radiate မလုပ်ဘူးလို့ပြောတာဖြစ်ပါတယ်. But it may absorb or radiate energy when it is jumped from one orbit to another.သို့တော်လည်း၎င်းလက်ထွန်များသည်ပလန်းတစ်ခုမှအခြားပလန်းတစ်ခုသို့ကူးပြောင်းတဲ့ခုန်ကူးတဲ့အချိန်မှာစွမ်းအင်အပြောင်းလဲရှိပါလိမ့်မယ် absorb or radiate energy လို့ပြောတာဖြစ်ပါတယ်အဲ့တော့ using his assumption Bohr obtained a formula from which the values of the energy levels of hydrogen atom can be calculated သူ့ရဲ့ assumption များကိုအသုံးပြုပြီးတော့ Bohr က formula တစ်ခုကိုတွက်ထုတ်ခဲ့တယ်ပြီးလို့ရှိရင်အဲ့ဒီ formula from which ၎င်း formula ကနေvalues of energy levels of hydrogen atom can be calculated hydrogen atom မှာရှိတဲ့ energy level များကိုတွက်ယူနိုင်ခဲ့တယ်အဲ့ဒီတွက်ယူရရှိတဲ့တန်ဖိုးများ၎င်းတို့သည် they agree with the experimental values လက်တွေ့တန်ဖိုးများနဲ့ကိုက်ညီမှုရှိပါတယ် this model can be used not only for hydrogen atom but also for hydrogen like atom e ပုံစံဘိုးရဲ့အတမ်ပုံစံပေါ့ဒီပုံစံသည် hydrogen atom တစ်ခုတည်းဒါအသုံးပြုမှာကဘူးဟိုက်ဒရိုဂျင်ရဲ့ဂုဏ်သတ္တိတူရဲ့ဟိုက်ဒရိုဂျင်လက်အတမ်များမှာလည်းသူ့ကိုသုံးနိုင်တယ်ဒါလေးဟာဘိုးမော်ဒယ်နဲ့ပတ်သက်လို့ဖြေဆမှုပဲဖြစ်ပါတယ်ပုံလေးလည်းဆွဲပေးဖို့လိုအပ်ပါတယ်အဲ့တော့ဒါက exercise number 27ပဲဖြစ်ပါအဲ့ဒါပြီးရင်နောက်တစ်ပုဒ်က exercise number 28ဖြစ်ပါတယ် state Bohr assumption ဘိုးရဲ့ယူဆချက်များကို assumption များကိုဖော်ပြပါအဲ့တော့တစ်ခုလုံးကိုဖြေပြမလို့ပါဘူးဘိုး assumption လေးပဲရွေးထုတ်ပြီးဖြေမှာပဲရှေ့မှာဖြေတဲ့26ထဲကအစိတ်ပိုင်းတချို့ကိုပြန်ဖြေပြရမှာပါအဲ့ဒါပြီးနောက်တစ်ခုမေးတာက pointed sun electron moving around the nucleus not fall into the nucleus အဲ့တော့ဒီမှာဒီဘိုး model အရဆိုရင် nucleus ကိုပတ်နေတဲ့ electron တွေကဘာဖြစ်လို့ nucleus ပေါ်ကိုကျမသွားတာလဲဆိုတော့ကိုမေးတာပဲဖြစ်ပါအဲ့တော့သူ့ကိုဖြေဖို့အတွက်ပထမတစ်ခုကဘိုးရဲ့ assumption များဒါပြောပြီးသားပါThe electron which are moving around the nucleus should be restricted to allowed orbit. Nucleus ကိုဝိုင်းပတ်ရွှေ့ရှားလဲရှိသော electron များသည်ခွင့်ပြုပတ်လန်းများတွင်ပတ်ရမည်ကန့်သတ်ထားတာဖြစ်ပါတယ်။အဲ့တော့အဲ့ဒါပြီးရင် if an electron is moving in a certain orbit it does not absorb or radiate energy အကယ်၍မြန် electron လေးတစ်လုံးဟာပ
Palan to cool them up, panny the mea, color pillow, swine tojin, swine yotin. Absorb of chin, radiolution, machine, your up your body. Although the level, but it may absorb or radiate energy when it is jammed from one orbit to another. The electron layer, palan to cool on it, the cool. Palan pion water, chimare, swine a pion, shima, chiba, daha, boy, Adam Bonan, a pedal, 2 years. You saw, do you saw it at time? You got Bayam, Sura, Chiba, or da boy, Zamcheneva, Ara being Dudia Megum Chidi. Why does an electron moving around the nucleus not fall into the nucleus? Palanema, Palanta Kurima, Panit Electronia, Papillo nucleus bow, Shirunga, Pulu, Jama, Guata. And of two are nucleus bow, Jazwabu, Solution, you got Papiam, energy, social one, loose. Gradually, energy appears in social name, so be the shima, pure. Though the maalum, a social wabu to do a candlechet look, assumption look like. Look like the kama do a swine, mabjono, mabjong in palangal, machinango. Palangjima wabu to new best for Jaroma Bobabu, or a little machin on to a assumption in a tinkotara chiba, a young dechek lego. According to Bo assumption, Bo ye, you sajem ya, ya, letter does not absorb or radiate energy. Electron, palama, panita, electron, liha, swine down in the machiba. Oh, radiate or absorb, raga. Radiate the total like that, yodo. Absorb, so that, dola. A dola machine, a yola machine, swine down in the machine, solura, vechibare. One, moving around the nucleus. Nucleus of panita, the mia, two bananema, two bat. Computer, bananema, nini, the mia. Swine down in the machine. Aluma, beyond it, the down, so. Electron does not fall into the nucleus. Nucleus, a dream of machine, galia, necessity, a pivot, chibale, or digging thing as I would, and along neve, jana, tama, chibale, jonga, jonga, alo, jama, chanajabal.